ကိုရီးယားမှာရှိတဲ့အဲ့နှလုံးတီသုံးလုံးတီရောင်းနေကြတဲ့မမတို့မြန်မာလေးတို့နော်ဘောလုံးလောင်းကစားလည်းမလုပ်ဘူးနှလုံးတီသုံးလုံးတီလည်းမလုပ်ပေါင်ဘူးလို့တန်ပြောထားတဲ့ကြားတွေကအဲ့ Messenger မှာလေးခဏလာဖို့တယ်နှလုံးထိုးမလားသုံးလုံးထိုးမလားဘောလုံးလောင်းမလားဟိုးမလုပ်ပါဘူးလောင်းကစားနဲ့ပတ်သက်ပြီးတော့ဆိုဘာမှမလုပ်တာနော်လောင်းကစားလဲဝါသနာမပါဘူးသူများပတ်ဆက်လဲလကားမလိုချင်ဘူးရှာလဲမရဘူးနော်ကျွန်တော်ပတ်ဆက်လဲလကားမပေးနိုင်ဘူးသူများပတ်ဆက်လဲလကားမယူနိုင်ဘူးကိုယ်ပိုင်အေးချင်းနဲ့ရတဲ့ပတ်ဆက်ကိုပဲမမောပါတယ်လို့မလုပ်ပေါင်ဘူးလို့နော်အဲနှလုံးတီသုံးလုံးတီဘောလုံးဒါတွေလုံနေတဲ့ကိုရီးယားမှာရှိတဲ့နော်ကျောင်းတက်နေတဲ့ကျောင်းသူလိုလာပြီးလုံနေတဲ့အလုပ်သမားလိုမမတို့ညီမလေးတို့နှလုံးသုံးလုံးလောင်းကစားမလုပ်ပါဘူးလို့လာမဖို့ကြပါနဲ့လို့တောင်းပန်ပါတယ်နော်ခဏ Messenger မှာပြန်ပြီးတော့ဖြေပေးနေရတာလဲလက်တွေလည်းညောင်းမောင်းနေပြီလို့နော်မဖြေပြန်ရင်လဲမာနာကြီးတာလားဘာဖြစ်တာလဲညာဖြစ်တာလဲနဲ့ကိုယ့်ကိုယ်တော့မအားဘူးလို့နော်ကျေးဇူးတင်ပါတယ်လို့